Alamwe Minglaba, WLH Education Channel, European Legislature Library. The General Programming Account Applying Don't Sally Maro, General Programming Ma, General Fine Ye, Dini Yarigo, Shara Shide, General Fine Pat Ribono. The Masay General Cap Working Directory Shide, General Matunide Ato, Dilamu, Simple Lady Shide, Fusta Lady Shide. The Hadigo Tombi Waro. General Fine Tini Yarigo, Shapu Doma Web Chapare. So Tinega General Fine Tini Yago Shame. So DSC Singer General GG Block data preparation loaded hypede, General data visualization data mode, General Patama Zone data preparation loaded simple. So General data Yabo Lure. So Dima data ga the link leap so the link will let you description hema chat happy map chapare. So the link tag data go general machine download lobo luare. So the hago general copy lobby waro the website ma paste low line so in the data li jala balame. So the dama general ye CSV data ga konakula shide. So the haga when area fineဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့က download လုပ်လိုက်မယ်ဆိုရင် download လုပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ရဲ့ကိုလိုချင်တဲ့ directory ကိုရဲ့ working project ထဲမှာပါတဲ့ directory တွေကိုဝင်ပြီးတော့ save လုပ်ထားနိုင်ပါတယ်ကျွန်တော်ရဲ့ working project က directory ကဒီထဲကဟာဖြစ်တယ်ဒီထဲက directory ဖြစ်တယ်ဆိုတော့ဒီနေရာမှာဝင်ပြီးရတဲ့ခါကျတော့ကျွန်တော်တို့ save လုပ်လိုက်မယ် save လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ download file ကရရှိမှာဖြစ်ပါတယ်ဆိုတော့ဒီမှာဒါကတော့ကျွန်တော်ရဲ့downloaded file ဖြစ်ပါတယ်ဆိုတော့ဒီ file ကနေပြီးတော့ကျွန်တော်တို့ဒါ extract လုပ်လိုက်မယ် extract လုပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ file တွေတွေ့မှာဖြစ်ပါတယ်ဒီမှာဆိုရင်4 file 5 file 6 file အဲ့ဒါတော့ရရှိမှာဖြစ်ပါတယ်ဆိုတော့9 file ရရှိမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ခုနက download လုပ်ထားတဲ့ file တွေကိုသုံးပြီးတော့ကျွန်တော်တို့ directory file path ကိုရှာမှာဖြစ်ပါတယ်ဆိုတော့ပထမအဆုံးအနေနဲ့ကျွန်တော်တို့ directory သတ်မှတ်ဖို့လိုတယ်ဆိုတော့ကျွန်တော်တို့ directory သတ်မှတ်တဲ့ခါကျရင်ကျွန်တော်တို့ R project လောက်ရတယ်ဆိုတော့ R project နဲ့ကျွန်တော်တို့ run ထားပြီးသားဆိုရင်ကျွန်တော်တို့directory အပြီးပါဝင်မှာဖြစ်ပါတယ် working directory အပြီးပါဝင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ R project နဲ့ working directory သတ်မှတ်တဲ့ဟာကိုသိချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာဖော်ပြထားတဲ့အပိုင်းကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာဆိုရင် directory ကိုကျွန်တော်တို့ရဲ့ directory ကပါလဲဆိုရင်သိချင်ရင်ဒီမှာသူ့အတွက် code တစ်ခုရှိတယ် getwd ဆိုရင်ဒီဟာကကျွန်တော်ရဲ့ working directory တစ်ခုဖြစ်တယ်ဆိုတော့ဒါက working directory တစ်ခုဖြစ်တယ်ပြီးတော့ကျွန်တော်တို့ရဲ့ directory မှာရှိတဲ့ file တွေကိုကျွန်တော်တို့ကကြည့်ချင်တယ်ဆိုတော့ကျွန်တော်တို့ကကြည့်ချင်တယ်ဘာ file name တွေရှိလဲဘာ file name တွေရှိလဲဆိုတော့ကျွန်တော်တို့ကကြည့်ချင်တယ်ဆိုတော့အဲ့ဒီဟာအတွက်ကကျွန်တော်တို့ function တစ်ခုရှိတယ် list file ဆိုတဲ့ဟာရှိတယ်ဒီဟာလေးဟိုရိုက်ထည့်လိုက်မယ်အထဲမှာဘာမှမထည့်ဘူးဆိုရင်ဒီမှာကျွန်တော်တို့ဒါ control enter နှိပ်လိုက်မယ်ဆိုရင်ဒီမှာသူရှိတဲ့အတိုင်းပဲဒါကကျွန်တော်ရဲ့ working directory မှာရှိတဲ့ file တွေဖြစ်တယ်သူ့ထဲမှာကအဖြေပေါင်းစုံပေါ်လာတယ် CSV တွေလည်းရှိတယ် R file တွေလည်းရှိတယ် new folder file တွေလည်းရှိတယ်ဆိုတော့ဒီမှာဆိုရင်ဒါကကျွန်တော်ရဲ့ working directory ထဲမှာရှိတဲ့ file တွေကိုဖော်ပြခြင်းဖြစ်တယ်ဆိုတော့ဒီ file ရဲ့နေရာကဘာနဲ့တူလဲဆိုတော့ကျွန်တော်တို့ဒီဟာနဲ့တူပဲဖြစ်တယ် list.file ပြီးတော့ကျွန်တော်တို့ဒီမှာ get ခုနကကျွန်တော်တို့ get working directory ကိုကျွန်တော်တို့ဒီထဲထည့်လိုက်မယ်
ဆိုတော့ဒါဆိုရင်ကျွန်တော် enter နှိပ်လိုက်မယ်ဒီမှာတွေ့ရှိရတဲ့အတိုင်းပဲကျွန်တော်တို့ခုနကဟောဒီကဟာနဲ့ဒီကဟာနဲ့ကအဖြေတူပဲဖြစ်တယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ရဲ့ခုနက working directory ကဒီဟာလေးဖြစ်တယ်ဆိုတော့ဒီမှာဆိုရင်ဒီဟာကိုကျွန်တော်တို့ copy လုပ်ပြီးတော့လေကျွန်တော်တို့ရေးလို့ရတယ်ဆိုတော့ဒီမှာ list.file ပြီးရတဲ့ခါကျတော့ဒီဟာကို copy လုပ်ပြီးတော့ဒီမှာ paste လုပ်လိုက်မယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့သိရှိရတဲ့အတိုင်းပဲအဖြေတူပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ကဒီမှာတခုသိထားရမှာကကျွန်တော်တို့ရဲ့တကယ် working directory ကျွန်တော်တို့ project တခုသတ်မှတ်ပြီးရတဲ့ခါကျရင်ကျွန်တော်တို့ရဲ့ working directory ကဒီဟာလေးဖြစ်တယ်ဆိုတော့ကျွန်တော်တို့ get working directory နှိပ်လိုက်ရင်ဒီဟာလေးရမယ်ဆိုတော့ကျွန်တော်တို့ရဲ့ working directory ထဲမှာရှိတဲ့ဟာတွေဆိုရင်ကျွန်တော်တို့မရေးပဲနဲ့ဒီလိုမျိုးကျွန်တော်တို့ green နဲ့ပဲကျွန်တော်တို့အတူကောက်ထားလိုက်လို့ရတယ်ဆိုတော့ဒီလို green နဲ့ထားလိုက်လဲကျွန်တော်တို့တူပဲရရှိမှာဖြစ်တယ်ဆိုတော့ဒါကကျွန်တော်တို့ get working directory နဲ့ကျွန်တော်တို့file project မှာရှိတဲ့ file တွေကိုရှာခြင်းဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ dot နဲ့ကျွန်တော်တို့ရှာလို့ရတယ်ဆိုတော့ကျွန်တော်တို့ fullကကျွန်တော်တို့ဘာကိုစုလို့တာလဲဘယ်အချိန်မျိုးမှာကျွန်တော်တို့ကသုံးပါလဲဆိုရင်ဒီမှာကျွန်တော်တို့ list of file နဲ့ကျွန်တော်တို့ပြန်သွားကြည့်မယ်ဒီဟာဆိုရင်ဒါခုနကကျွန်တော်တို့သိတဲ့အတိုင်းပဲကျွန်တော်တို့ရဲ့ working directory မှာရှိတဲ့ဟောဒီဟာဒီထဲမှာရှိတဲ့ file တွေကိုဖော်ပြခြင်းဖြစ်တယ်ဆိုတော့ဒီဟာနဲ့ကျွန်တော်တို့ list.file ကျွန်တော်တို့ dot ထည့်လိုက်မယ် dot ထည့်ပြီးတော့ကျွန်တော်တို့ဒါညင်ဆောင်ခံလိုက်မယ်ကျွန်တော်တို့ dot ပဲအရင်ထည့်လိုက်မယ်ပြီးတော့ဒါကိုကျွန်တော်တို့ run လိုက်မယ်ဆိုတော့ဒီဟာလေဒီ list file get working directory နဲ့တူပဲဖြစ်တယ်ဆိုတော့ဒါကသူနေရတဲ့နဲ့ကျွန်တော်တို့ဘာဖြစ်လို့ဘယ်နေရာမှာသုံးပါလဲဆိုရင်ဒီဟာကိုသုံးလိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ full stop တစ်လုံးကဘာကိုဆိုလိုခြင်းဖြစ်လဲဆိုတော့ကျွန်တော်တို့ working directory ထဲမှာရှိတဲ့ data ကိုပေးပါဆိုတဲ့သဘောဖြစ်သွားတယ်ဆိုတော့ဒီဟာရဲ့အတူကောက်လေးဖြစ်သွားတယ်ဒီ dot တစ်ခုလုံးကဒီဟာရဲ့အတူကောက်လေးဖြစ်သွားတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့က slash ထပ်ခံလိုက်မယ် slash ခံလိုက်ပြီးတော့ဒီ working directory ထဲမှာရှိတဲ့ folder တွေကိုကျွန်တော်တို့ဝင်လို့ရတယ်ဆိုတော့ slash ခံပြီးတော့ကျွန်တော်တို့ keyboard မှာရှိတဲ့ tab ခလုတ်ကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်ဒီမှာတွေ့ရှိရတဲ့အတိုင်းပဲကျွန်တော်တို့ရဲ့ working directory ထဲမှာရှိတဲ့ folder လေးပေါ်လာတယ်ဆိုတော့ကျွန်တော်တို့အဲ့ဒီ folder ကိုယူပြီးတော့ကျွန်တော်တို့ဒီမှာဒီ folder တွေကိုဝင်ကြည့်ချင်တယ်ဆိုရင်ဒါကျွန်တော်တို့ enter နှိပ်လိုက်မယ်ဆိုတော့ enter နှိပ်လိုက်ပြီးတော့ဒါကျွန်တော်တို့ဝင်ကြည့်လိုက်မယ်ဆိုရင်ဒီမှာဒီ folder ထဲမှာရှိတဲ့ file ကိုကျွန်တော်တို့တွေ့ရှိရမှာဖြစ်တယ်ဆိုတော့ဒီ dot ရဲ့သဘောတရားကကျွန်တော်တို့ဒီမှာဘာမှမပါတဲ့ဟာနဲ့ get working directory နဲ့တူပဲဖြစ်တယ်ကျွန်တော်တို့ရဲ့ working directory project working directory ကို dot တစ်လုံးတည်းနဲ့ကျွန်တော်တို့ကိုစားပြုလိုက်လို့ရတယ်ဆိုတော့ဒီမှာဒီ dot နဲ့ကိုစားပြုလိုက်ပြီးတော့ကျွန်တော်တို့နောက်ထပ် folder တွေကိုထပ်သွားခြင်းနဲ့ဆိုရင်ကျွန်တော်တို့ကဒီ dot ဒီ slash နဲ့သုံးပြီးတော့ကျွန်တော်တို့သွားလို့ရပါတယ်ဆိုတော့ဒီမှာကျွန်တော်တို့သွားခြင်းဘူးနောက်ထပ် folder တစ်ခုကိုကျွန်တော်တို့သွားခြင်းနဲ့ဆိုရင် slash ပြီးတော့ဒီမှာ tab နှိပ်လိုက်တယ်ပြီးတော့ခါကျတော့ new folder ကျွန်တော်တို့မှာဒါက folder နှစ်ခုတည်းပဲရှိတဲ့အတွက်ဒီ folder နှစ်ခုပဲပေါ်လာခြင်းဖြစ်တယ်ဆိုတော့ဒီအစုံမှာကျွန်တော်တို့ tab ထပ်နှိပ်တယ်ဆိုရင်ဘာမှမရှိဘူးဘာ folder မှမရှိဘူးဆိုရင် no match ဆိုပြီးတော့
tuga pola la ve phit pare so ro ကျွန်တော်တို့ dot ကိုဘယ်ချိန်မှာသုံးလဲဆိုတော့ကျွန်တော်တို့ရဲ့ project working directory ကဒီဟာလေးဖြစ်တယ်ဆိုတော့ဒီ project working directory ကနေကိုကျွန်တော်တို့ကထပ်ပြီးတော့ extend ရှင်းလုပ်ပြီးတော့နောက်ထပ် folder တစ်ခုကိုသွားချင်တယ်ဆိုရင်ကျွန်တော်တို့ dot ကိုသုံးပါတယ်ဆိုတော့နောက်တစ်ခုအနေနဲ့ကကျွန်တော်တို့ dot အပြင်ကျွန်တော်တို့ design လေးဖြစ်တယ်ဆိုတော့ design လေးဖြစ်တယ် design ကဘာကိုဆိုလိုတာလဲဆိုရင်ကျွန်တော်တို့သုံးကြည့်မယ်ကျွန်တော်တို့ဒီ list.file ကိုပဲကျွန်တော်တို့သုံးကြည့်မယ်အရင်တော့ကလိုပဲကျွန်တော်တို့ဒီဟာထည့်လိုက်တယ် design လေးထည့်လိုက်တယ်ပြီးတော့ကျွန်တော်တို့ဒါမြင်ဆောင်ခံလိုက်တယ်မြင်ဆောင်ခံလိုက်ပြီးတော့ကျွန်တော်တို့ run ကြည့်တယ် run ကြည့်တဲ့ချိန်မှာသူကဒီမှာပုံထွက်လာတယ်ဆိုတော့ဒါကဘာနဲ့တူလဲဒါကကျွန်တော်တို့ရဲ့ directory တစ်ခုကိုရောက်သွားတယ်ဆိုတော့ဒါကဘာနဲ့တူလဲဆိုရင်ဒီမှာဆိုရင်ကျွန်တော်ပြန်ပြီးတော့ချိန်ကိုက်ကြည့်မယ်ဆိုရင်ဒီဟာကကျွန်တော်တို့ရဲ့ documents အထိ level နဲ့သွားပြီးတော့တူပါတယ်ဆိုတော့ဒီမှာကျွန်တော်တို့ copy paste လုပ်ကြည့်မယ်ဆိုရင်ကျွန်တော်တို့ enter ခောက်လိုက်မယ်ဆိုတော့ဒီမှာတွေ့ရှိရတဲ့အတိုင်းပဲဒီမှာစင်ဝေတန်းနဲ့စုံးတယ် file ရေတွက်30 file ရေတွက်33ခုရှိတယ်ပြီးတော့ခါကျတော့ဒီဟာကလည်း33ခုရှိတယ်ဒီ file နာမည်နဲ့စုံးတယ်ဆိုတော့တပေါ်တရားကကျွန်တော်တို့ဒီသင်္ကေတလေးကကျွန်တော်တို့ရဲ့ documents directory ကိုသွားခြင်းဖြစ်တယ်ဆိုတော့ဒီ documents ကနေပြီးတော့ကျွန်တော်တို့ကြိုက်တဲ့ folder extension ကိုကျွန်တော်တို့သွားလို့ရတယ်ဒီမှာကျွန်တော်တို့ tab နှိပ်လိုက်တယ် tab နှိပ်လိုက်မယ်ဆိုရင်ဒီမှာ document ကနေပြီးတော့ကျွန်တော်တို့ဝင်လို့ရတဲ့ folder တွေအများကြီးရှိတယ်ဒါကတော့ကျွန်တော်မှာ folder တွေအများကြီးရှိတဲ့အတွက်ကြောင့်ဆိုတော့ဒီမှာကျွန်တော်တို့အများကြီးကိုကျွန်တော်တို့ဝင်သွားလို့ရတယ်ကျွန်တော်နောက်ထပ်တစ်ခါ tab ထပ်နှိပ်တယ်ပြီးတော့ခါကျတော့programming ကိုသွားချင်တယ်ဒီမှာဆိုတော့ကျွန်တော်တို့နောက်ထပ်တစ်ခါ R for YouTube ကိုသွားချင်တယ်ဆိုရင်ဒီမှာသူ share ရတဲ့အတိုင်းပဲကျွန်တော်တို့ရဲ့ဒီသင်္ကေတလေးကသူကဘယ်အထိကိုစားပြုတာလဲဆိုရင်ကျွန်တော်တို့ဒီ documents အထိကိုစားပြုခြင်းဖြစ်တယ်ဆိုတော့ဒီနေ့ခါမှာတော့ကျွန်တော်တို့ versioning ကလည်းဆိုတော့ကျွန်တော်တို့ရဲ့ project directory လောက်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ get working directory လောက်လိုက်ရင်ကျွန်တော်တို့ရဲ့ project ဒီနေရာကိုရရှိတယ်ဆိုတော့ဒီ project ဒီနေရာကိုကျွန်တော်တို့က data analysis လုပ်တဲ့ခါကျရင်ကျွန်တော်တို့ကအမြဲတမ်းရေးမနေချင်ဘူးဆိုတော့မရေးချင်တဲ့ခါကျရင် extend လည်းမလုပ်ဘူးဆိုရင်ကျွန်တော်တို့ကဒီတိုင်းပဲသုံးလိုက်လို့ရတယ် get working directory ဖြစ်ဖြစ်ပြီးတော့ခါကျတော့ဥပမာဒီ list of file ဆိုတဲ့ function မှာကျွန်တော်တို့ဘာမှမရေးဘဲနဲ့ကျွန်တော်တို့ဒီတိုင်းကိုင်းနဲ့ထားလိုက်မယ်ဆိုရင်ကျွန်တော်တို့ project directory မှာရှိတဲ့ file တွေရရှိမယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ရဲ့ project directory ကနေပြီးတော့ကျွန်တော်တို့နောက်ထပ် folder တစ်ခုကိုဝင်ချင်တယ်ဆိုရင်ကျွန်တော်တို့ dot ကိုသုံးလိုက်တဲ့ချိန်မှာ dot ကကျွန်တော်တို့ရဲ့ project directory တစ်ခုလုံးကိုစားပြုရတယ်ပြီးတော့ဒီ project directory ကနေပြီးတော့နောက်ထပ် folder ကိုကျွန်တော်တို့ကူးမှာဖြစ်တယ်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ dot ကိုသုံးတယ်ပြီးတော့နောက်တစ်ခုကဒီသင်္ကေတကဘာလဲဆိုကျွန်တော်တို့ရဲ့ project directory မဟုတ်ဘူးကျွန်တော်တို့ project directory ကနေပြီးတော့ထွက်ပြီးတော့ project directory မရောက်ခင်ကျွန်တော်တို့ documents ကနေစပြီးတော့ကျွန်တော်တို့ folder တွေကိုသွားချင်တယ်ဆိုရင်ဒီသင်္ကေတကိုသုံးရမှာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကျွန်တော်တို့ရဲ့ directory က documents ကနေလည်းမဟုတ်ဘယ်ကနေလည်းမဟုတ်ဘူးဆိုရင်ကျွန်တော်တို့ဒီဟာတွေသုံးလို့မရဘူးကျွန်တော်တို့ဒီလိုမျိုး directory အပြည့်အစုံကိုရေးပေးရမှာဖြစ်ပါတယ်ဒီနေ့ဆိုရင်ကတော့ဒီလောက်ပါပဲဒီခန်းမှာမရှင်းတာရှင်းရင် comment ထဲမှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့
data အများကြီးထဲမှာကျွန်တော်တို့တူညီတဲ့ data ကိုရှင်တွဲထုတ်မှာဖြစ်တဲ့ graph function ကိုသုံးပြီးတော့ကျွန်တော်တို့ရှင်တွဲထုတ်မှာဖြစ်ပါတယ်ကျွန်တော်တို့စီစဉ်လေးကို channel တက်တယ်ဆိုရင် like share subscribe လေးနဲ့အားပေးသွားကြပါဦးခင်ဗျာဒီခါမှာနှုတ်ဆက်ရင်နောက်အပိုင်း data များကြီးထဲကနေပြီးတော့တူညီတဲ့ data ကိုရှင်တွဲထုတ်ခြင်းဆိုတဲ့အခါမှာပြန်လည်ဆောင်တွေ့ကြပါစို့